အဲ့မဲ့မင်လှပါတရိန်နိုက်တက်ရှူရနေနေနေဆိုပါတယ်ကျွန်တော်နာမည်ကတော့ညဖိုးမြင့်ပါကျွန်တော်ဒီဗီဒီယိုလေးမှာပြသမှာတော့ဒီနေ့28ရက်နေ့ဇန်နဝါရီလ28ရက်နေ့မှာနောက်ဆုံးရမင်လှတက်တရိန်နေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ဆက်ပေးတော့ပါမယ်ဒါပုံမှန်တော့ကွန်မင့်တင်ဆက်နေကြအစီအစဉ်ပါဒါမျိုးသူဒီနေ့ဖြားနေတဲ့အတွက်ကျွန်တော်ဒီဗီဒီယိုလေးအစားလုပ်ပေးပါဆိုလို့ကျွန်တော်သူ့အစားပြော်ပေးတာဖြစ်ပါတယ်အားကြောင့်ကျွန်တော်ဒီဝက်ချက်တွေရှူသွားရင်နားလေးပြဖို့နောက်ဆိုပါကျွန်တော်တက်လိုက်တမရတော့ဒါကျွန်တော်ဖယ်ရသလောက်တရိန်နေကိုပြန်ပြီးတော့ညွေတော့ပါမယ် โอเคအဲ့ဒါဆိုကြောဒီအပြောင်းရှိသတင်းလေးကိုဆာပြောလိုက်မယ်။ပြောင်းရှိသတင်းမှဆိုရင်ဒါအမ်မက်ဒီယာလိုကရ ेंजर တင်းကို6 लाख 5ဆဆာကြောပေါ့။ရာသီကုန်တိ6 लाख 5ဆဆိုနေ။တောင်းရှိတာတယ်။ဒါကတော့ကျွန်တော်တို့အတင်းအတွက်လေ။ပါမှဒီဆိုโจတက်ရောက်မယ်လို့မထင်ဘူး။ဒါသူဒီအမ်မက်ဒီယာလိုအတွက်လောလောဆယ်လေသူ့ကိုတုံးနေတာမဟုတ်တော့လေ။အဲအမ်မက်ဒီယာလိုအတွက်ဒါကစားပွဲရမယ်။ဒီပွဲအတွေးချုပ်နေရမှာပြီးတော့ဒါဒီယာလိုကျွန်တော်တို့အတင်းက ဒီအနာဂတ်ရအနာဂတ်မှာနေရာပေးမဲ့တာတောင်နံကစားသမားအနေနဲ့တတ်မှတ်ထားတယ်အခုကမဲ့တောင်နံကစားသမားဒီအနေနဲ့တတ်မှတ်ထားတယ်ဆိုတော့ဒါသူ့အနေနဲ့အငှားထွက်ကစားတာအတွေ့အကြုံသာရှာတာဒါဒါကောင်းမှုနဲ့အပြောင်းရှိလို့ပဲပြောရမယ်နောက်ထပ်တဲ့တင်တပုတ်ကတော့2023ပေါ့2023က2023ကဒီလော်လော့ဆယ်မှာဒီခရစ်စတယ်ပဲလေ့စ်ရဲ့ပြီးတော့ဖလန်စီယာသူ့ကိုဒီအငှားနဲ့ခေါ်ယူဖို့ညှိနှိုင်းနေတယ်ပဲသိရမလဲဆိုတာတော့မသိသေးဘူးဒီမှာကမန်ယူတက်တင်က ဒီသူတို့အင်္ဂါဒီအင်္ဂါကြောင်းရွှေကြီးရရင်ရှားတယ်တော့ဒါမှမဟုတ်နှားစာရရင်တော့ပါဆန်ကိုဘဘအတင်းရပေးမလဲဆိုတာ ਉਹ တောက်ရှောက်ညိနေနေတယ်။အဲကျွန်တော်ထင်တော့နောက်ထပ်ဒီ၂ရက်၃ရက်လောက်နေရင်တော့ဒီ deadline မတိုင်ခင်တော့ဒီကြောင်းရွှေဖြစ်လာမယ်ဒီအင်္ဂါဒီအင်္ဂါပေါ့လေဒီအင်္ဂါဖြစ်လာမယ်လို့တော့ထင်တယ်။ဘာလို့တော့ဆိုတော့လောလောဆယ်ကျွန်တော်တို့အတင်းရလဲဒီ verify ကိုမတုံးဖြစ်နေတယ်။အဆကတော့ဒါ social လက်ထက်မှာတော့အ friendly ကိုဘာလို့မတုံးလဲမတုံးလဲပေါ့။ဒါမှမဟုတ်ဒီ running လက်ထက်မှာလည်းမတုံးဖြစ်နေရဲ။ ဒါကဒီ Manchester Evening News ကဒီ United တတဲ့တောက်ပြောဖို့မရဆိုရင်တော့ဒီ Fenty Bee ကတည်းဒီဟိုဒီ Premier League မှာအနိုင်ပိုးအတွက်ဒီလုံလောက်တဲ့ physical မရှိလေလို့လို့ပြောတယ်။ဒါကဒီ Man United အ تين ကိုသူကကြောင်းရှေ့လာပြီးတော့ဒီ Marsel Mess တွေပါပြီးတုတ်တက်လာတယ်ဆိုပေမဲ့လို့ဒီ Premier League ရဲ့ဒီ ဒီအကျန်တဲ့ကစားသမားဒီမန်ယူနဲ့မှာရှိတယ်ကျန်တဲ့ကစားသမားတွေလည်းရှိနေ physical by အားနည်းနေတဲ့အတွက်ကြောင့်သူ့ကိုဟိုအခုတော့ပြအချိန်အောင်မသိပ်ပြီးတော့မတုံးဖြစ်နေအဲအကြောင်းလို့သူ့ခောက်ထားတယ်လို့ပြောတယ်အဲ့ဆိုရင်တော့ okay ဒါတူတက်တာအငှားသွားကစားတာအာဒီရာလီကောင်တိအငှားသွားကစားတာလားလေဒါကောင်းမွန်နေ ဒီအပြောင်းအလဲလို့ပြောရမယ်ကျွန်တော်အနေနဲ့ရတော့ဒါ Festival Place ကိုပဲတွားစီစင်းတယ်ဘာလို့တော့ဆိုတော့ဒါ Premier League အတွေ့အကြုံနဲ့ရရတယ်ပြီးတော့ဒါကျွန်တော်နောက်ပိုင်းကျွန်တော်အတင်းကဒီ system တစ်ခုရှိလာတယ်ကစားတော့ system တစ်ခုရှိလာပြီဆိုရင်ဒါ Tony Fernandes လို့ကစားသမားမျိုးကတေချာပေါက်အုံးဝင်မယ်ကစားသမားပဲဗျလောလောဆယ်ကကျွန်တော်တို့ကဒီအတင်းလိုက်တဲ့ကစားသမားတစ်ယောက်ချင်းစီရဲ့အခြေသေးလေးကိုအားကိုးနေရတော့ဒီ Venepay ကို Fonia Santhong ဒီရ Santhong လို့ကအဆင်မပြေသေးဘူးလို့ထင်တယ်အဲ့ကြတော့ဒါသူကအား စားက yeah. yeah. okay, ြစ Get ားတာသူတက်လေပွဲထွက်ကိုင်ရတယ်ပို့ပြီးတော့တိုးတက်လာနိုင်တယ်လို့လည်းကျွန်တော်ထင်တယ်။ဒါโอเคအဲ့ဒါပြီးတော့နောက်ထပ်တဲ့င်းကတော့ဒါအဲသနီမာရှယ်ပေါ့မာရှယ်ကတော့ဒါပြီးခဲ့တဲ့၂ရက်နောက်ထပ်ကတော့ဒါစီဗီလာတင်းကိုရောက်သွားတာ။ဒါကဒီချောင်းကိုပြောရမယ်ဆိုရင်တော့ကျွန်တော်ကမာရှယ်ကိုရာတီကုန်တီဆက်ရှိစေခြင်းခဲ့တာ။ဘာလို့တော့ဆိုဒီပြီးခဲ့တဲ့ဝဆန်းပွဲမှာလေဘလိုလိုမြင်တဲ့အချိန်မှာမာရှယ်ဝင်လာပြီးတော့ဒီဒီတိုက်ဆက်ကစားပုံကအရင်ထောက်တက်သွားတယ်။ဒီဘာလို့တော့ဆိုကျွန်တော်တင်ရလောလောဆယ်ပါဟို ဒီခဏပြော들တော့ဘာ system တခုကစားဖက် system တခုမတီစောင့်နိုင်တည်တဲ့ချိန်မှာဒီတယောက်ချင်းရေတွေကစားသမားတွေတယောက်ချင်းခြေတွေကိုအကူနေရတယ်အဲချိန်မှာဥပမာအီလန်ကာကမှတ်နေဒီအသိန်းလိုက်ကစားတာကောင်းတယ်ပြီးတော့ဒီခက်စစ်ကိုအရန်ပြုနိုင်တယ်ပြီးတော့ဖရေးဟူတော့ဘာလို့ဆိုဒီ driver ဘိုင်းနေကောင်းတယ်ဒါမြို့ဒီအီလန်ကာတို့ဘာလို့ဆိုလဲသူရဲ့ကြိုးပန်းာဒီတယောက်ချင်းပေါ်ဒီ low block နဲ့အဲပေါ်ဘာကအတင်းပိတ်ဆော့နေဆိုတယောက်ချင်းလိမ်မို့ပါညာဆိုဒါသူကလူလေလူငယ်လည်းဖြစ်တယ်ဆိုတော့ သိပ်ပြီးတော့အမကူပါသေးဘူးအဲ့ချိန်မှာကျွန်တော်တို့ကဒီမာရှယ်လိုမျိုးပေါ့ဘော်လုံးလေးကောင်းကောင်းကန်နိုင်နေတဲ့သူကျွန်တော်ကတော့ဒါလူရှင်ခဲ့တာပေါ့ရာသီကုန်ပြီလော်လောဆယ်ကအမှတ်ကလည်း show လို့မရတော့ဒါမလို့ဒါ running ရဲ့သဘောကလည်း okay marshal ဟိုအငှားနဲ့ထွက်ဖို့ကဒီသဘောတူမယ်ဆိုတော့အော်ဒီ hope and ဒီ civila အတင်းရတယ်ဒီ class อ่ะအပြည့်ပေးတယ်ဆိုတော့ okay ဒါလည်း ဒီမာရှယ်အတွက်လေယုံကြည်မှုပြန်ပြီးတော့ရှားလာနိုင်တဲ့အကြောင်းရှိဆိုတော့မစိုးလို့ပဲကျွန်တော်ထင်တယ်။ဒီပြီးတော့ဒီရနစ်ကဒီအန်တိုနီအီလန်ကာကိုအရင်ကြီးညှော်တင်ထားတယ်။ဒီသူနောက်ပိုင်းမှာလည်းသူ့ကိုပွဲထွက်ခွင့်ညံ့ๆပေးမယ်လို့ပြောတယ်။တော်လို့ဆိုတော့ဒီအီလန်ကာကဒီကစားသမားဒီအတင်လိုက်အတင်ဒီအတင်ပေါ့နေလေ။အရန်တွဲဖက်နိုင်တယ်။ခက်စစ်ကိုဒီ ကျနိကစားသမား၃ရာပေါ့ဒီရက်ရှ်ဝူဂရင်းဝူပြီးတော့ဆန်ချူရိုနဲ့ရှင်ခန့်စစ်ကူအပူနိုင်ဆုံးကစားသမားဖြစ်နေရတယ်ဒါဝရန်နက်ကသဘောကျရတဲ့အတွက်ကြောင့်သူတို့၄ရာပုံမှန်ပွဲထွက်ကွင်းနှစ်နေရာအတွက်စိုးစားခိုင်းမယ်လို့ပြောတယ်ဒါဒါမန်ယူနိုက်တက်ရပို့ကပြောထားတာပေါ့โอเคအဲ့ဒါပြီးတော့ဒါကတော့ဒါကစားသမားအထွက်နဲ့ပတ်သက်ပြီးတော့ကျွန်တော် เฮียยาดาลอตะเถินนี่บาอ่านอกแทปโยปโยมาก็ดิกษัตริย์ธรรมอุ่นเปาะกษัตริย์ธรรมอุ่นก็ตะเถินนี่แทเฮียดาลอก็อายะเสียอ่ะไม่สิวุดิซากาเรียเนี่ยปะตะไปแล้วแหละเอ่อบาตะเถินมาตัดมาดาลอวุโหไม่ไหวแล้วลูกเว้ยจ่อถินเนี่ย ඊ เนาะไฮดาราแลไอ้อูเว้ย เอ่อณตอนที่มณีมณีญาตัดลาแล้วก็ดาฟาบริซิโอโรมาโน่ก็นี่เดินหาดิกามาราป่ะมาซีควีนเลยลูกกามารามาซีตีนอ่ะดิลาเบยชาที่ดิยานิกงมายานิกงมาอ่าส่าจอกตะตันกုံเนาะมั้ยดิกามาราโอ้ตรุว่าดิมกราคมมา ပန်ဆက်အဒီယူရိုဆယ်တန်းနဲ့ရောင်းချနေတယ်ဒါမှမဟုတ်မန်ယူနိုက်တက်အသင်းရတယ်မပွဲခြင်းဦးဖြစ်နေတယ်။ပွဲခြင်းဦးဆိုတာသူကဒီအခုတ í ကြည်နိုင်မှုတွေမရှိသေးဘူး။ပြီးတော့ဒီပေါ်ပါပြန်ပါလာတယ်။ပြီးတော့ဒီဖရန့်နက်တိုမီနီကိုဒါရနီကတောက်လျှောက်တုံးနေတယ်။ပြီးတော့မတ်စ်လေရှိရတဲ့အကြောင်သူကဒီအ திக ကတော့ပေါ်ပါပြန်ပါလာလို့ပေါ့လေ။သူကယာဒီကုံထိဒီလူဆင်းနဲ့ပဲဆက်သွားခြင်းတယ်။နောက်လာမဲ့ဒီညယာဒီရောက်တော့မှဒီနီးပြတဲ့ပေါ်ဒီရေဒီယာယီနီးပြမဟုတ်ပဲနဲ့ဒီပါမန်နက်နီးပြ ကတော့ဒုစိတ်ကြိုက်ကစားသမားကိုဟိုဖွယ်ဖို့ဆိုပြီးတော့ဒါမန်ယူတက်ဘိုးခွဲရအဲ့လိုမျိုးဖြစ်စီကျင်နေတဲ့အဲ့ကြတော့ဒလောဆိုင်မှာတော့ထင်တော့ကွင်းလယ်မှာတော့ဒီကမာရာတယောက်တော့လောက်ကတွင်းရင်တော့မျောနေချက်မရှိဘူးလို့တော့ကျွန်တော်ထင်တယ်ဒီကမာရာတော့ပါဒီရူမတ်တင်ကလည်းစိတ်ဝင်စားနေဆိုတော့ကျွန်တော်တို့တင်ကဒီဘာမလည်းနှိမ့်နိုင်မှုတွေပါပြီးခုထိမလုံသေးဘူးဒီပျောင်းရှိဒက်လိုက်ကနှစ်ရက်သုံးရက်သုံးလေးရက်ပဲလိုရတဲ့အချိန်မှာခုထိနှိမ့်နိုင်မှုတွေမလုံသေးဘူးဆိုတော့ဒီပျောင်းရှိကလည်းဖြစ်လာဖို့တော်တော်လေးကိုခ延နေတယ် เออเจนเน่ดิจูเลียนเอเวเรสဆိုမျိုးဖြတ်ခုတ်ခံလိုက်ရမှာတော့တော်တော်လေးတော့လန့်နေပြားဘာလို့ဆိုတော့ဒီကင်မရာဒါဖြစ်တဲ့မှာဒီအနာကမ်းမှာဒီ क्व င်းလေကစားသမားတရားအာကိုဝမဲဒီ क्व င်းလေကစားသမား DM နေသတ်မှတ်ခံထားရတရားလူကစားသမားကိုမရပါဘူးတော့နှမြောတယ်ဒါမှမဟုတ်ဒီဒီတခြားအသင်းတွေဖြတ်ခုတ်တာဒီမှဂျူလီယန်เอเวเรสဆိုဗျာဒီမန်စီးတီးအသင်းကကျွန်တော်တို့အသင်းနဲ့စပီးတော့တင်းထွက်တာเนาะဒီအပူရူအပူရူသူရဲ့ဒီဂျူလီယန်เอเวเรสရဲ့ အဲအိုင်ဒိုကအကူလိုပါ냐ပေါ့လေဒီတိုက်စစ်လေဆော့နိုင်တယ်ဒီတောင်မန်ကစားသမားအနေနဲ့တောင်မန်တိုက်စစ်ကစားသမားအနေနဲ့လည်းဆော့နိုင်တယ်ဆိုတော့သူ့ကိုလေအဲခြေခေတာဒီဟာဒီမှာလေဘိုးတွေသွင်းနေရဘောဒါမှမဟုတ်ဒါဒီဘက်ကွာရီယိုလားဒီဘက်ကွာရီယိုလားရဲ့မက်ဆီတီအတင်းအားဖြတ်ခေါ်သွားတယ်ဒီလိုမျိုးတွေထပ်ပြီးတော့ဂျောင်ဝါမာတော့တော်တော်လေးတော့စိုးရိမ်နေတယ်ဒါမှမဟုတ်ဘိုးဖွဲရကလည်းဘာတဲ့ရင်ဘာမှနှိမ့်နိုင်မှုတွေမှမရှိမရှိနေဘူးဆိုတော့ကာမာရာကိုလေဒီဇန်နဝါရီမှာရှော့ဖွားတော်တော်လေးကိုခိုင်းင်းတယ်လို့ကျွန်တော်ထင်တယ်ဗျာ โอเคณตอนตะดินอ่ะรอดีอวินตะดินก็เอาล่ะไปแพยได้ดีจันทร์เนี่ยที่เทรนนี่นี่บ่ารีเปลี่ยนเปลี่ยนเส้นมารอดาลาเม้ดี FA พลาบหมด Made in Pro เนี่ยป่วยเส้นด้วยดามะแน่เปลี่ยนมาดีอเทนไลน์เทรนนี่นี่เปลี่ยนลงတော့มั้ยလို့ဟိုดาแมจดี ESVN ตะดินฐานะก็ပြောตัวได้โอเคจောแพยดะละทีนี้အတွက်แพยดะละตะดินนี่ก็ဒီလောက်ပါပဲดา အာန uh, uh, so, ောက်ထပ်ဒီတ so ဲ့တင် er းတွေအပြောင်းအရှိတဲ့တင်းတွေထူးရရှိရင်လဲကျွန်တော်ထက်ပြီးတော့ပြောသားပါမယ်ဒီဗီဒီယိုလေးကိုတော့ကျွန်တော်ဒီလောက်နေပဲရှင်းလိုက်ပါမယ်အားလုံးအစုံကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာအားလုံးပဲပါပါ